ပင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်နေကြိုဆိုလိုက်ပါတယ်ခုတစ်ခေါက်တည်းဆက်ပြီးတော့မေတ္တရင်အကြောင်းအရာကတော့ပြီးခဲ့တဲ့3ရက်ကကြိုတင်ခမန်းချက်များကိုပြန်လေ့လာသုံးသပ်ချက်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စောင့်ကြည့်ရမယ့်လေပွေလိုက် ဒီပြည့်ပြည့်အကောင်လာနိုင်တဲ့ပြီးရင်တော့ဂျွန်လာရှေ့ရနယ်ကိုရွေးဝင်းချင်မှာအမိရတဲ့စိုက်ကလုံးမုန်တိုင်းတလုံးဖြစ်လာမယ်။ဒီအထိကတော့ရာနှုန်းရဲ့နေပါသေးချာမှုရှိနေပါပြီ။မသေးချာနိုင်သေးတာတွေကပထမအချက်ကအာရေပြပင်လယ်မှာမုန်တိုင်းနှလုံးနဲ့မင်္ဂလာပင်လယ်အော်မှာမုန်တိုင်းတလုံးစုစုပေါင်းမုန်တိုင်း၃လုံးဖြစ်ပြီးဘယ်မုန်တိုင်းကစိုက်ကလုံးမုန်တိုင်းအစဉ်အရင်ဆက်ရောက်မယ
ဒီကြသေးတဲ့မုန်တိုင်းနာမည်တွေနဲ့ပို့စတင်သူတွေကလည်းတင်နေကြတာကြောင့်အမှတ်မလွဲရအောင်သတိထားကြစေချင်ပါတယ်ဒုတိယအချက်ကျိုးတင်ခန့်မှန်းချက်လမ်းကြောင်းတွေအရရခိုင်ပြည်နယ်ကမ်းရိုးတမ်းမြောက်ပိုင်းကိုဥတီ၍လျောင်မယ်ဖင်္ဂလားဒေ့ရှ်ကမ်းခြေကိုဥတီ၍လျောင်မယ်စသဖြင့်မတူညီတဲ့ focus mode တွေရဲ့မတူညီတဲ့အချိန်ခန့်မှန်းချက်တွေမှာအမျိုးမျိုးထွက်နေအောင်မှာဖြစ်ပါတယ်ဒါကြောင့်ဘယ်နေရာကိုဖြတ်ကျော်ဝင်ရောက်မယ်ဆိုတဲ့ခန့်မှန်းချက်ကိုလေပြင်းနဲ့ရဝန်ဖြတ်လာချိန်မှာအတည်ပြုပေးနိုင်ပါမယ်လက်ရှိအချိန်မှာပစိဖိတ်အနောက်မြောက်ပိုင်းမှာမုန်တိုင်းတစ်လုံးနဲ့ Investor Co Atlantic မှာ Investor Co ဒါပဲဖြစ်နေတာရှိပါသေးတယ်အိန္ဒိယသမုဒ္ဒရာမြောက်ပိုင်းမှာဖြစ်လာမယ့် Investor Co အရင်စောင့်ကြည့်ရမှာဖြစ်ပါတယ်အားပေးနှောင့်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်